Okay ဒီနေ့ video မှာတော့ကျွန်တော်တို့ကိုယ့်ရဲ့ဓာတ်ပုံတစ်ပုံကိုအခုလိုမျိုးဒီ cartoon effect လေးပေါ့နော် cartoon effect လေးကို Photoshop မှာအလွယ်တကူပြုလုပ်တဲ့နည်းလေးကိုကျွန်တော်ပြောပြချင်ပါတယ် Okay အားလုံးပဲမင်္ဂလာပါတော့1ကနေပြန်လဲကြိုဆိုပါရစေကျွန်တော်အခုဒီ video မှာတော့ကိုယ့်ရဲ့ဓာတ်ပုံလေးတွေကို cartoon effect ဘယ်လိုမျိုးအလွယ်တကူ Photoshop မှာပြုလုပ်လို့ရလဲဆိုတာလေးကိုပြောပြသွားမယ်ပေါ့နော်အဲ့တော့ကျွန်တော်တို့အရင်ဆုံးကိုပြုလုပ်ချင်တဲ့ပုံကိုအရင်ဆုံးပန်တူးနဲ့ထွင်းထားလိုက်ပါပေါ့နော်ကျွန်တော်ဒီမှာတော့ဒီမှာပန်တူးနဲ့တစ်ခါလေးထွင်းထားပြီးသားဆိုတော့ဒီမှာကျွန်တော်ဒီပုံလေးကိုလုပ်မှာပေါ့နော် background ကတော့ကျွန်တော်ဒီမှာခဲအောင်လေးပဲဖြည့်ထားပါတယ် Okay အရင်ဆုံးကျွန်တော်တို့ဘာလုပ်ကြမလဲဆိုအဲ့ထွင်းထားတဲ့ပုံကိုအရင်ဆုံး layer တစ်ခုပွားထားလိုက်ပါပွားထားပြီးတော့အပေါ်က layer ကိုခဏမျက်လုံးဖြောက်လိုက်ပေါ့နော်ပြီးတော့အောက်က layer ကိုကျွန်တော်တို့ right click ထောက်ပြီးတော့အဲ့မှာ convert to smart object ဆိုတဲ့ဟာပေါ့နော်ဒါလေးကိုထည့်ထားပေးပါ convert to smart object ထည့်ထားပေးပေါ့နော်အဲ့ဒါမှကျွန်တော်တို့ထည့်ထားတဲ့ effect တစ်ခုချင်းစီကိုဒီမှာမြင်ရမယ်ပြီးသွားလို့ရှိရင်လိုအပ်လို့ရှိရင် load ပို့ချော်ပြန်ပြီးတော့လုပ်လို့ရမှာဖြစ်ပါတယ်အရေးကြီးရနော် right click convert to smart object လေးတတ်ထားပေးပါ Okay ပြီးတော့ရင်ဘယ်လိုသွားမလဲဆိုတော့အဲ့ layer ကို selection ပေးထားပြီးတော့ fader တွေက fader gallery တွေကိုကျွန်တော်သွားပါမယ် fader gallery တွေရောက်ပြီဆိုရင်ကျွန်တော်တို့ဒီမှာအပေါ်ကဒီ artistic ဆိုရဲဘေးကမြားလေးကိုဖွင့်ချလိုက်ပေါ့နော်အဲ့မှာကျွန်တော်တို့က poster app ဆိုတဲ့ဟာကိုရွေးပါရွေးပြီးသွားလို့ရှိရင်ကျွန်တော်တို့ကဒီမှာ add intensity ဆိုတဲ့ဟာပေါ့နော်ဒါကိုကျွန်တော်တို့ကအဆုံးထိ short ပေးထားမှာဖြစ်ပါတယ်နော်ပြီးတော့ရင်ဒီ add thickness ဆိုတဲ့ဟာလည်းကျွန်တော်အဆုံးထိ short ပေးထားလို့ရပါတယ်အဓိကကျွန်တော်ကစားမှာတော့ဒီ posterization ဆိုတဲ့ဟာပေါ့နော်အဲ့တော့သူ့ကိုကျွန်တော်ဒီမှာ0ထားလိုက်နေလို့ဖြစ်သွားမယ်1ဆိုရင်ဒီလောက်2ဆိုရင်ဒီလောက်3ဆိုရင်တော့ပို့ပြီးတော့ဘယ်လိုပြောမလဲကောက်ချောင်းတွေကတော့လုံးဝပျောက်သွားတယ်ပေါ့နော်အဲ့တော့ဒါတော့ကိုရွေးချယ်တဲ့ပုံရဲ့ quality ပေါ်မူတည်ပြီးတော့2မှာဒီမှာတန်ဖိုး2အနေထားမှာပုံလဲပုံမယ်3အနေထားမှာပုံလဲပုံမယ်ပေါ့နော်ကျွန်တော်ဒီပုံမှာတော့ဒီနံပါတ်2ပေါ့နော်2အနေထားမှာဒီလိုမျိုးလေးရပါတယ်ကျွန်တော်ဒီအနေထားလေးကိုကြိုက်ပါတယ် Okay ဆိုတော့ဒီတိုင်းလေးထားပြီးတော့ကျွန်တော် okay နေလိုက်မယ်ကျွန်တော်တို့ layer မှာ convert to smart object ထည့်ထားတာဖြစ်တဲ့အတွက်ကျွန်တော်တို့ထည့်ထားတဲ့ဒီ setting တွေကိုမြင်ရမယ်ပေါ့နော်တကယ်လို့များကျွန်တော်တို့ကတခုခုပြန်ပြီးတော့ပြင်နေတယ်ဆိုလို့ရှိရင်ဒီအောက်မှာ fader gallery ဆိုတဲ့ဆောနာထည့်ခဲ့တဲ့ effect လေးကိုတွေ့လိမ့်မယ်ဆိုတော့အဲ့လေး double click နှိပ်ပြီးတော့ဆောနာ setting တွေကိုပြန်သွားလို့ရတယ်ပေါ့နော်ဒီမှာတန်ဖိုးတို့ short ပြန်ပြီးတော့ကစားပေးလို့ရပါတယ်ဒါတော့ convert to smart object ထည့်ထားလို့ရှိရင်သူ့ရဲ့အားသာချက်ပေါ့နော် Okay အဲ့ဒါပြီးတော့ရင်ကျွန်တော်တို့ကဒီ fader gallery တွေကဆောနာဒီ poster right effect ပုံစံမျိုးပါညာသွားလိုက်တဲ့အတွက်ပုံကနည်းနည်းလေးဝါးသွားတယ်ဝါးသွားတဲ့အတွက်ကျွန်တော်တို့မျက်လုံးလေးကိုပြန်ပြီးတော့ကြည်အောင်လုပ်မယ်ပေါ့နော်အဲ့တော့ဘယ်ထဲပြန်သွားမလဲဆိုတော့ fader တွေကိုသွားပါအဲ့မှာ shapen ဆိုတာရှိပါတယ် shapen ရဲ့အောက်ဘက်မှာ unshape map ဆိုတဲ့ဟာကိုနှိပ်ပါအဲ့မှာကျွန်တော်တို့ကမျက်လုံးလေးကိုပြန်ပြီးတော့ကြည်သွားတဲ့အနေထားတိຢာလေးတွေကို do shot လုပ်ကြည့်မယ်ပေါ့နော်အဲ့ဒါအိုက်လည်းမဟုတ်ပါဘူးဒီ threshold ကိုတော့ကျွန်တော်0ထားထားမယ် radius ကိုပဲနည်းနည်းတင်ကြည့်ရအောင်နော်မျက်လုံးလေးကိုတစ်ချက်ကြည့်ကြည့်ပါတအိုက်လည်းဒီလိုမတင်ဘူးပေါ့နော်အဲ့တော့အနေတော်လောက်ပေါ့မျက်လုံးလေးကြည်လာတဲ့အထိပေါ့နော် Okay ဒီမှာဆိုမျက်လုံးလေးကကြည်သွားပြီဖြစ်ပါတယ်နော်အဲ့အနေထားလောက်ထိထားမယ်တန်ဖိုးကတော့ကိုယ့်ရဲ့ရွေးချယ်တဲ့ပုံမှန်မူတည်ပြီးတော့ do shot လေးတော့ရှိတယ်ပေါ့ပြီးတော့ okay နေမယ်ရမှာနော်ပြီးတော့နောက်တစ်ဆင့်ဘာလုပ်မလဲဆိုတော့ fader တွေက wine paint နော် wine paint တွေကိုကျွန်တော်တို့သွားပါမယ်ဒါပုံနည်းနည်းချုပ်လိုက်မယ် control plus minus နဲ့ချုပ်လို့ရတယ်နော်အဲ့မှာဒီသူ့ရဲ့ skin မှာရှိတဲ့အရာလေးတွေကိုကျွန်တော်ပို့ပြီးတော့ဒီ cartoon effect ပုံစံလေးပေါက်သွားအောင်ဒီမှာတန်ဖိုးလေးတွေ do shot လုပ်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာတော့ scale ကိုလည်း short ထားတယ်ဒီ bristol detail ဆိုတဲ့ဟာလည်း short ထားတယ် angular direction လည်း short ထားတယ် shine ကိုလည်း short ထားပါတယ်ဒီလေးခုလုံးအကုန်လုံး0ထားလိုက်ပါအဓိကဘာကိုသွားမလဲဆိုတော့ဒီ stylization နဲ့ clean lineness ဆိုတဲ့ဟာပေါ့နော်ဒီနှစ်ခုကိုကျွန်တော်ကစားမှာဖြစ်ပါတယ်ဆိုတော့ဒီ stylization ကိုတိုးမယ်ဆိုလို့ရှိရင်မျက်နှာမှာရှိတဲ့အရာလေးတွေကပို့ပြီးတော့ cartoon ပုံစံ effect ကိုပို့ပြီးတော့သွားတာကိုမြင်ရပါလိမ့်မယ်တအားတိုးလိုက်တော့တအားဒီလိုမျိုးဖြစ်သွားတယ်ပေါ့နော်ဆိုတော့ကြည့်ကောင်းတဲ့အနေထားလောက်ထိကျွန်တော်ထားချင်ပါတယ် Okay ကျွန်တော်ဒီအနေထားလောက်ထားလိုက်မယ်တန်ဖိုး do shot ကတော့ကိုရွေးချယ်တဲ့ပုံပေါ်မူတည်ပြီးတော့ပြောင်းလဲသွားမှာပေါ့နော်ပြီးတော့ရင်ဒီ clean lineness ဆိုတဲ့ဟာကိုကျွန်တော် short ကြည့်မယ်တိုးကြည့်မယ်ဘာတွေပြောင်းလဲသွားလဲဆိုတော့အဲ့တော့ဘေးမှာရှိတဲ့အရာလေးတွေပို့ပြီးတော့ smooth ဖြစ်သွားတယ်လို့ကျွန်တော်ထင်တယ်ပေါ့နော်ဒီနရွက်နေရာကိုတစ်ချက်ကြည့်ကြည့်ဒီနရွက်နေရာလေးတစ်ချက်ကြည့်ကြည့်နော်ဆိုတော့ဒီကောင်ကိုတိုးလိုက်မယ်ဆိုရင်ဒီနေရာလေးတွေပို့ပြီးတော့မှုန်သွားတယ်ပေါ့အဲ့တော့ကျွန်တော်တိုင်းလေးမသွားကြဘူးဒီလိုမျိုး0ထားလိုက်ရင်ဒီမှာရှိတဲ့ဟာလေးအတွန့်လေးပေါ်နေတယ်ပေါ့နော်ဆိုတော့ဒီ clean lineness ဆိုတဲ့ဟာကိုကျွန်တော်အနေထားတစ်ခုလောက်ထိရအောင်တင်လိုက်ပါမယ်ဒါဆိုဒီနေရာလေးတွေ smooth ဖြစ်သွားလိမ့်မယ်ဒီလိုလေးရပြီပေါ့နော် Okay ပြီးတော့ကျွန်တော် okay နှိပ်ပါမယ်အဲ့တော့ဒီအဆင့်မှာလည်းပုံကဝါသွားတာဖြစ်တယ်သူ့ကိုထပ်ပြီးတော့ဘာလို့မလဲဆိုရင်မျက်လုံးကြည့်အောင်လုပ်ပါဖြစ်ပါတယ်ဆိုတော့ fader တွေက
ship နဲ့ပြန်သွားပြီးတော့ and share မကိုတစ်ခေါက်ပြန်ပြီးနှိပ်တယ်အဲ့တော့အဲ့မှာမျက်လုံးလေးကိုနည်းနည်းပို့ပြီးတော့ကြည့်မယ်ပေါ့နော်ကျွန်တော်ဒါနည်းနည်းပို့ပြီးတင်မယ်ဒါကြောင့်တအားပြင်းသွားပြီ Okay ဒီနေ့ထားလောက်ကတော့ရပြီပေါ့နော် Okay ကြိုက်ပြီဆို Okay ပေါ့အဲ့တော့ဒီမှာတန်ဖိုးအတိုး short တွေပါပြန်လုပ်ချင်တယ်ဆိုဒီမှာတွေ့လားကျွန်တော်ထည့်ခဲ့တဲ့ဟာတွေရဲ့ setting တစ်ခုချင်းစီကိုအသေးစိတ်ပြပေးတယ်ဆိုတော့ဒါလေးကို double click နှိပ်ပြီးတော့အလွယ်တကူပဲတန်ဖိုးတိုး short ပြန်လုပ်လို့ရပါတယ် Okay အဲ့တော့ဒီစင်းတီရမယ်လို့ထင်ပါတယ်နော်အဲ့တော့ပြီးတော့ရင်အပေါ်ဆုံးမှာကျွန်တော်ပွားထားတဲ့ layer တစ်ခုရှိတယ်အဲ့ဒါကိုမျက်လုံးဖွင့်ပြီးတော့ရင်နောက်ထပ်တစ် layer ထပ်ပွားထားလိုက်ပါ control J နဲ့ပေါ့နော်ပြီးအပေါ်ဆုံး layer ခဏမျက်လုံးဖြောက်အဲ့တော့ဒီ layer ကိုကျွန်တော်ဘာလုပ်မလဲဆိုတော့စောနာတိုင်းပဲ fader တွေက fader gallery တွေကိုပြန်သွားမယ်ပြန်သွားပြီးတော့ဒီမှာ artistic folder ရဲ့အောက်ကဒီ poster app ကိုပဲပြန်ရွေးပြီးတော့စောနာတန်ဖိုးတိုင်းပဲထားပါတော့ကျွန်တော်ဒီမှာစောနာဟာအတိုင်းပဲ2ပဲထားတယ်ပြီးတော့ဒီမှာ add intensity ဆိုတဲ့ဟာကိုကျွန်တော်တိုးမှဖြစ်ပါတယ်ဒီမှာအနက်ရောင်အဆက်လေးတွေပေါ်လာတဲ့အထိပေါ့နော်တအားပြင်းပြင်းလည်းမသွားဘူးအနေတော်လောက်ပဲပါတယ်ဆိုရင်လောက်ပဲပေါ့နော်ဒီလောက်ထိကျွန်တော်သွားလိုက်မယ်ဟုတ်ပြီနော်အဲ့ဒါကိုဘာပြန်လုပ်မလဲဆိုတော့ပြီးတော့ရင်ဒီကောင်လေးထည့်လိုက်နော်ထည့်ပြီးသွားလို့ရှိရင်ကျွန်တော်တို့ okay နဲ့ဒီလိုလေးရလာလိမ့်မယ်ပြီးရင်ကျွန်တော်တို့က fader နဲ့ပြန်ပြီးထပ်သွား wine paint တွေကိုတစ်ချက်ပြန်သွားပါเนาะဒီမှာမြင်ကွင်းလေးကို control minus plus နဲ့ချုံလိုက်ဆိုတော့ဒီလိုမျိုးအမြင်လေးဖြစ်သွားလိမ့်မယ်เนาะအမြင်လေးဖြစ်သွားလိမ့်မယ်အဲ့ဒါကိုလည်းကျွန်တော်တို့ကဒီမှာ stylization ဘယ်လိုထားမလဲဒီလိုတားကြီးမှုအောင်ထားမှာလားဘယ်လိုနေထားမလဲပေါ့เนาะကျွန်တော်ကတော့ကဲဒီလောက်ထိထားကြည့်မယ်ပြီးတော့ရင် cleanness ကိုလည်းဘယ်လောက်ထားမလဲဒါဆိုရင်ဒီလိုပြပြသားကြီးဖြစ်သွားမှာဒါဆိုရင်နည်းနည်း smooth ဖြစ်တဲ့ဘက်ကိုသွားလိမ့်မယ်เนาะအဲ့တော့ကျွန်တော်ဒီမှာနည်းနည်းချွတ်မွေ့ပုံစံမျိုးလေးထားလိုက်ပါမယ်ကျန်တာတွေကတော့အကုန်လုံး0ထားရနော် Okay ကျွန်တော်ဒီနေသားလေးကြိုက်ပြီးသွားရင်မလုပ်မလဲဆိုတော့ Okay နေလိုက်ပါတယ်ပြီးရင်သူ့ကိုကျွန်တော် blending mode ကစားကြည့်မယ်နော်ဘာထားကြည့်မလဲ overlay ထားကြည့်မယ်ပြီးသွားရင် soft light တွေပါထားကြည့်မယ်အဲ့တော့ sauna ဟာလေးတွေဒီမှာ screen မှာတခြားလေးတွေပါသွားပြီတွေ့လားမြင်မယ်လို့ထင်ပါတယ်နော်အဲ့တော့ကျွန်တော်ကဒီမှာ overlay ထားခြင်းနဲ့ overlay ထားလိုက်တော့ဘာဖြစ်သွားလဲဆိုတော့လူကနည်းနည်းหนีတဲ့ဘက်ကိုပို့ပြီးတော့များပေါက်သွားတယ်ပေါ့နော်အဲ့တော့ကျွန်တော်ကဘာလုပ်မလဲဆိုတော့ opacity လေးနည်းနည်း short ပါမယ် opacity သို့မဟုတ် fade ပေါ့ကျွန်တော် fade လေးနည်းနည်း short လိုက်မယ်10လောက်ပဲထားလိုက်မယ်ပါတယ်ဆိုရင်လောက်ပေါ့နော်အဲ့တော့ sauna ဟာဒီမှာအမြင်လေးရှိရနော်ကျွန်တော်ဒီကောင်ကိုတင်လိုက်မယ်ဆိုပို့ပြီးတော့မြင်ရမယ်ဒီကောင်ပါလေးပဲကျွန်တော်ထားချင်တာဖြစ်တဲ့အတွက်10လောက်ပဲထားလိုက်မယ်ဒါပုံရဲ့ quality အနှိမ့်မြင့်ပေါ်မူတည်ပြီးတော့ကျွန်တော်အကြီးထားမလားတိထားမလား opacity ကိုဘယ်လောက်ထားမလဲ20လား30လားတန်ဖိုးတိုး short လေးတော့ရှိတယ်ပေါ့နော်အခုမျက်လုံးထဲမှာကြည့်ရရှုကအဆင်ပြေတဲ့အနေထားလောက်မှာထားပေးပေါ့နော်ကျွန်တော်ကဲ12လောက်တော့ထားလိုက်မယ်ရပြီနော်ပြီးတော့ရင်ကျွန်တော်နောက်ဆုံးပွားထားတဲ့လေအောင်မျိုးလုံးဖွင့်ပြီးွားလို့ရှိရင်ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ fader အားသားတဲ့ high pass ကိုသွားပြီးတော့နော် high pass ကိုသွားပြီးတော့ဒီပုံမှာရှိတဲ့ကောက်ကြောင်းလေးတွေကိုကျွန်တော်တို့ပြန်ယူပါဖြစ်ပါတယ်အဲ့တော့နည်းနည်းလေးတော့ချဲ့ကြည့်ပေါ့နော်အဲ့တော့မျိုးလုံးလေးတွေပြီးတော့ရင်သူ့ရဲ့ line လေးတွေကြည်လာတဲ့ထိတားကြီးလဲတယ်လို့မသွားအောင်နော်ပါလေးပဲOkay ကျွန်တော်ဒီနေထားလောက်ထိကြိုက်တယ်ဆိုပါစို့ပြီးတော့ရင်မလုပ်မလဲဆိုတော့ Okay နှိပ်ပြီးတော့သူ့ကို blending mode ကစားလိုက်ပါမယ်ဆိုတော့ဒီ normal နေရာမှာကျွန်တော် soft light တစ်ချက်ထားကြည့်လိုက်မယ်နော် Okay ဒါဆိုရင်ပုံမှန်ရှိတဲ့ဒီ texture လေးတွေပေါ့နော်အဆက်ကလေးတွေအပြောက်လေးတွေကဒီ high pass layer ထဲမှာပြန်ပြီးတော့ပါလာပါလိမ့်မယ်တအားကြီးတော့တိတိတသားတော့ပြောင်းလဲသွားတာမျိုးတော့မရှိဘူးကျွန်တော်တို့ high pass တန်ဖိုးအနည်းငယ်ပဲပေးခဲ့တဲ့အတွက်ကြောင့်ပေါ့နော်ဒါပေမဲ့မျက်လုံးကိုကြည့်လိုက်မယ်ဆိုရင်တော့မျက်လုံးလေးကပို့ပြီးတော့ကြည်လာတာကိုတွေ့ရပါလိမ့်မယ်တန်ဖိုးဒီထက်များလေးသုံးမယ်ဆိုရင်တော့ဒီမှာရှိတဲ့ဒီသူ့ရဲ့မဲအောင်ကျနေတဲ့နေရာလေးတွေပေါ့နော်ဒါလေးတွေပို့ပြီးတော့ပေါ်လင်းလာမှာဖြစ်ပါတယ်ဒါဆိုရင်အဆင်ပြေလောက်မယ်လို့ထင်ပါတယ်ဆိုတော့ဒီ theory ကိုသုံးပြီးတော့ကျွန်တော်တို့ကတခြားကိုဓာတ်ပုံလေးတွေကိုလည်းပြောင်းကြည့်လို့ရပါတယ်အဲ့တော့အလွယ်တကူပါပဲဒီပုံသင်နည်းပါပဲတန်ဖိုးကတော့အတိအကျတော့မရှိဘူးပေါ့နော်ကိုသုံးတဲ့ပုံမှန်ပူတည်ပြီးတော့ဒိုးရှော်လေးလုပ်ပေးရမှာဖြစ်ပါတယ် background ကတော့ကိုအဆင်ပြေတဲ့ဟာထည့်ပေါ့နော်ကျွန်တော်ကတော့ဒီလိုမျိုးလေးတွေထည့်ထားတယ်ပေါ့ဒီတချမ်းပြက်လေးတွေပေါ့နော်ဒါတော့ကိုလှရင်လှသလိုထည့်လို့ရတယ်ဆိုတော့ဒါ original ပုံမှာကျွန်တော်စောနာလောက်ထား effect တစ်ခုဝင်သွားလို့ဖြစ်သွားတာဟုတ်ပြီနော် Okay ဒါဆိုရင်စမ်းကြည့်ပါကျွန်တော် YouTube channel လေးကိုလည်း subscribe မလုပ်ရသေးရင် subscribe လုပ်ပေးသွားပါအောင်ကျွန်တော်နောက်ရက်ဒီမှာနောက်ထပ်ဒီထက်ကောင်းတဲ့ဒီ Photoshop lesson လေးတွေကိုကျွန်တော်တင်ပေးသွားပါဦးမယ်ပေါ့နော်